တာလီဇော်ပါဒီကနေ့ဩဂုတ်လ5ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မမြန်နေခင်ကတင်ဆက်ပေးတော့ပါမယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ရခိုင်တပ်တော် AA နဲ့ဆက်ဆက်တဲ့ဆိုရီတန်တရားနဲ့ဖမ်းဆီးတရားဆွေးခံထားရသူအယောက်တရာကျော်ကိုအမြန်ဆုံးပြန်လုပေးဖို့တောင်းဆိုနေကြတဲ့သတင်းလေးမျိုးမြင့်ရဲ့မြင့်တက်လာလို့မြေကမ်းဘေးနားကရွာတွေရွှေ့ပြောင်းနေကြရတဲ့သတင်းဘင်္ဂလားဒေ့ရှ်ကရေရှုံငါးမာယူတာကိုချော့ချလိုက်လို့နေဆက်ကုန်သွေးမှု90ရာခိုင်နှုန်းအထိကျဆင်းခဲ့ရတဲ့သတင်းစားတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့ပါမယ်ရခိုင်တပ်တော် EA နဲ့ဆက်ဆက်တဲ့ဆိုရီတန်တရားနဲ့ဖန်စီတရားဆွေးဆိုခံထားရသူတွေဒီရက်ပိုင်းထဲမှာပြန်လွတ်လာကြပြီမဲ့ကြံနေသေးတဲ့အယောက်တရာကျော်ကိုလည်းအမြန်ဆုံးပြန်လွတ်ပေးဖို့အတွက်လူခွင့်ရေးလှုပ်ရှားသူတွေနဲ့မိသားစုဝင်တွေကတောင်းဆိုနေကြပါတယ်အခုလဩဂုတ်လ1ရက်နေ့ကတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့ဆက်ဆက်သူ82ယောက်တို့ကိုတရားရုံးစစ်ဆေးဆေးအမှုတွေကိုပိတ်သိမ်းခဲ့ပြီးစစ်ကောင်စီရဲ့လူညင်းခွင့်ပေးခဲ့တဲ့အထေမှာ AA နဲ့ဆက်ဆက်တန်တရားနဲ့အမှုရင်ဆိုင်နေရသူ61ယောက်ပြန်လွတ်လာပါသေး။ပြီးခဲ့တဲ့2022ခုနှစ်ကစစ်ကောင်စီတပ်နဲ့ရခိုင်တပ်တော် AA တို့ဖြစ်ပွားခဲ့တဲ့တကြောပြန်တိုက်ပွဲအထေမှာအပြစ်မဲ့အရဲသားပြည်သူအယောက်600လောက်အဖမ်းခံခဲ့ရတယ်လို့ပြီးခဲ့တဲ့ February လကသတင်းစာရှင်းလင်းပွဲမှာ ULAA ပြောခွင့်ရသူဥခိုင်သူခါကပြောခဲ့ပါရီ2022ခုနှစ်နိုဝင်ဘာလမှာစစ်ကောင်စီနဲ့ AA တို့နှစ်ဖက်အပြစ်ခတ်ရပ်ပြီးတဲ့နောက် February လအထိ391ယောက်ပြန်လွတ်ပေးခဲ့ပြီးနေရာနဲ့3ယောက်ကတော့ဖမ်းဆီးရှုံးနောက်ခံထားရစေပေးလို့ဥခိုင်သူခါကဆိုထားပါရီရခိုင်ပြည်နယ်ထင်ကတရားရုံးအသီးသီးမှာမတရားအသင်းဆက်သွေမှုဥပဒေပုံမှန်18/18နှင့်နိုင်ငံတော်အခြေညူပြက်စီမှုပုံမှန်905ကကြီး905ခခွေနှင့်နိုင်ငံတော်စုပူလုံးဆောင်မှုဆိုင်ရာဥပဒေပုံမှန်905 - ကကြီးတို့နှင့်တရားဆွေးခံထားရသူပေါင်း100ကျော်ကျန်နေသေးတယ်လို့လည်းသိရပါသည်။လေးမျိုးမြင့်ရဲ့မြင့်တက်လာတဲ့အတွက်မရာဦးမျိုးနေထေကစင်ဦးကြီးစင်ဦးရှိကုံကျွမ်းရော်မနီနဲ့မင်းပြမျိုးနေထေကပန်းမြောက်စားတဲ့ရော်ရွေရဲ့မြေကမ်းနားအနီးပိုင်းကနေအိမ်တွေပြောင်းရွှေ့နေကြရတယ်လို့ဒေသခံတွေကပြောကြပါရီ။ဩဂုတ်လ2ရက်နေ့ကစပြီးမိုးရီဆက်တိုက်ရော်နေလို့ညည်ရီဟာပုံမှန်ထက်စီပေလောက်အထိမြင့်တက်လာခဲ့တဲ့အတွက်မြေကမ်းနားကအိမ်တွေပြောင်းရွှေ့ကုန်ကြရတာလို့စင်ဦးကြီးရော်သားတယောက်ကဆိုပါရီ။လေးမျိုးမြင့်ရဲ့ရေကျော်လာတယ်လို့ပဲမင်းပြမျိုးကပန်းမြောက်မြည်ရီဟာလည်းမြင့်တက်လာပြီးကမ်းပေါ်ရောက်ဖို့မြည်ရီဟာတတောင်လောက်ပဲလူတော်တွေအတွက်ကွမ်းချန်နဲ့ဥယျာဉ်ချမ်းမြေတချို့ထေကိုရေရီဝင်လာမှာကိုစိုးရိမ်နေကြတယ်လို့ဒေသခံတွေကပြောပါရီလွန်ခဲ့တဲ့2015ခုနှစ်ဇူလိုင်လကလေးမျိုးမြေကြီးခဲ့လို့ရွာအတော်များများရည်နှစ်မြုပ်ခဲ့ရတာမို့အခုလေးမိုးရီအဆင်မပြတ်ရွာနေတဲ့အတွက်ဒေသခံတွေစိုးရိမ်နေကြရတယ်လို့သိရပါရီဘင်္ဂလားဒေ့ရှ်ကနေရေရှုံငါးမာယူတာတွေချော့ချလိုက်လို့ရခိုင်နေဆက်ကုန်သွေးမှု90ရာခိုင်နှုန်းအထိကျဆင်းခဲ့ရတယ်လို့ရခိုင်ပြည်နယ်ကုန်တီများနဲ့စက်မှုလက်မှုလုပ်ငန်းရှင်များအသင်း RSCCI ကနေတဆင့်သိရပါတယ်။ပြီးခဲ့တဲ့မက်ရှလာကနေစပြီးဘင်္ဂလားဒေ့ရှ်ကရေရှုံငါးမာယူတာကန့်သက်လိုက်လို့ကုန်သွေးမှုတန်ဖိုးလုံးဝကျဆင်းခဲ့ရတာလို့ရခိုင်ပြည်နယ်ကုန်တီများနဲ့စက်မှုလက်မှုလုပ်ငန်းရှင်များအသင်း RSCCI ဥက္ကဋ္ဌဦးတင်အောင်ကနရင်းစရာကိုပြောပါရီ။ဘင်္ဂလားဒေ့ရှ်ရဲ့ဒီဘက်ကပစ္စည်းဝယ်ဆိုကိုတို့ငွေပြည့်စုံမှုမှာတို့ဘက်ကအခါခေပါလားတို့နိုင်ငံရဲ့အခါခေဘင်္ဂလားဒေ့ရှ်ရဲ့ဒီဘက်ကပစ္စည်းဝယ်တဲ့အခါငွေပြည့်စုံမှုမှာတို့နိုင်ငံရဲ့အခါခေကြောင့်တို့မှလည်းသွင်းကုန်တွေကိုကတ်သက်ထားတဲ့အနေအထားဖြစ်သွားတယ်ပေါ့အဲ့ဒီရှင်ကြီးတွေကရက်ဆိုင်သွားတဲ့အနေအထားရှိတယ်အဲ့ဒါကြောင့်လည်းကုန်သွယ်မှုမှာကျဆင်းသွားတာပေါ့ဧရာဝတီရန်ကုန်နဲ့ပဲခူးတိုင်းဘက်ကရေချိုငားတွေထေကမှငမြင်ရှင်းတွေကိုရခိုင်နေဆက်ကုံသွေးရေးကနေဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုအဓိကတင်ပို့ခဲ့ရမှာအခုလိုကန့်သက်ခံလိုက်ရတဲ့အတွက်ရေချိုငားမွေးသူတွေလည်းအခက်တွေ့နေရတယ်လို့သိရပါတယ်။ပြီးခဲ့တဲ့မက်ရှလာနောက်ဆုံးအပတ်ကနေစပြီးဘင်္ဂလားဒေ့ရှ်အစိုးရပိုင်ဆိုနာလီဘန်နဲ့ပုတ်ကလိကပိုင်အာဂရနီဘန်တွေကမြန်မာကုန်တွေကိုထုတ်ပေးနေတဲ့အမေရိကန်ဒေါ်လာကိုကန့်သက်ခဲ့တယ်လို့မြန်မာကုန်တွေကပြောပါတယ်။ဒါကြောင့်ဘင်္ဂလားဒေ့ရှ်ကုန်တွေဟာသူတို့ဝယ်မယ့်ကုန်စည်တွေအတွက်လိုအပ်တဲ့ဒေါ်လာတွေကိုအစိုးရစီကနေအပြည့်အဝဝေခွင့်မရတော့တာမို့မြန်မာဘက်ကကုန်တွေကိုလည်းဒေါ်လာနဲ့ဝေဖို့အခက်အခဲဖြစ်ရတာလို့ဆိုကြပါရီဆက်လက်ပြီးပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ပြပေးတော့ပါမယ်ထိုင်းနိုင်ငံမေးဆောင်မြို့မှာကုန်တီကားတစည်းဝပုံမီလိုက်ပါလာကြတဲ့မြန်မာအလုပ်သမား52ယောက်ကိုဩဂုတ်လ3ရက်နေ့ည9နာရီလောက်မှာထိုင်းအာဏာပိုင်တွေကဖမ်းဆီးရမိခဲ့တယ်လို့ထိုင်းမီဒီယာတွေမှာဖော်ပြထားချက်အရသိရပါတယ်။ဆက်လက်ရက်တွေတင်လာတဲ့6ပြီးကုန်တင်ကားကိုမေးဆောင်မြို့ကစစ်ဆေးရေးဂိတ်တစ်ခုမှာစစ်ဆေးနေရင်းကနေဖမ်းမိခဲ့တာလို့သိရပါတယ်။
ayaw tongsi joga, nyawri misaw shichi yi tada ammeti ka ni, yari nizep chetan kwin lemene yaw la jara pibi, janituri ga ro, taun yi miku pchecho bi win yaw la jara duri lu, eri tadin riga popya thawari. Turu ha, thai nga nga thima lo ya po, pweza ka apsi, tayaku benna taun zi pi kheyari lu tiya bari. Pinli nama shire rasha yi te sakhan, nubo rossi ye ku, tau cha ni ga, Ukraine yite drone si ga tai khai khe lu, Russia yite Timor zi thi khai pya si twari lu tiya bari. Russia ka kwe ye win ji thana ga ro, Ukraine yite drone si gu, ja pya phaw khwe pya si na ngere lu so bari. Aya pa sekan apse le atong pyu re eri yite sekan ha, kaba lang za si niya khai no ne, tinan ri timbori sekan to khu pya bi, akhu lu tai khai khan ya bi re nao bai, ya yi ye sain la ya re lu, Caspian pipeline company ga so bari. Eri Russia yite Timor bo ma, Timor da tiya jo shi ne bi, TNT yan 450 kg ti saung na re, yite drone ga phaw khwe tai khai khe ra phit lo, ate pyaw si yin wo ro ma ti ya de bu lo so ma re. Eri yite drone ha, pin le ye myan ne pyin bo ga phit se, ye myan ne pyin auk ga bi phit se, pi mae 400 go twa yauk tai khai nai de drone a myo sa phit de lo le ti ya ba re. Narinzara tadin thana ga ni sin tadin tin se mu re ga do di law ba bi. Now, near Rimali, two shari the dinwigo, sepi tin sepi doma chipari. Tomorrow, Narinzara got 2 minutes the dinwigo, www.narinzara.com, and we yaw chishunai the loo, Pisbo YouTube, Telegram, Rumali, we yaw chishunai mari. Narinzara yotengo tissue api kajari, dredge zoom yai di mari. Alun jama shwin and jabazi shin.